พยาเสียงกุโรมยาจิโรเลทเทโดรุงะเตียตะเปยปีใดปีใดริยาตวีมะสวาผิดบ่อลาจะเดสุดะเตียนานิกะเจตนาญาณานุตารีนะฮ้อปะดอมูเตเจตนาญาณแต่อสินไลตะเพียงญาณเปติตวามิมิญังโกเบตุมะปะอชุกันผิดเตยุงนันยุงนันขันธาพอโตตาผ่นอยู่ปุหลุทาโตจองญาณุตระหอตินิพพังโกมีในได้ญาสินโตยิ่งเจียมิ่งเตตวายะลีโตอีฮ้อปะเตอไตญาณก็สิ้นไล่ปีขันธาเป็ดแห่ทาจาลุเตียตุยะตวาจาดาลุทักถาเสียจีก็ต้องตัดปะบาเดครับเอ้อดิต้องตัดปะเดอทักถาเสียจีเอสกาโกถอดท้าปิรพุ่นจีโตเจื้อโซรสิเอกมหาปันฑิตมุกุเสียรพญาจีก็แลนากะเตียนาขันญาณก็รอขันธาเป็ดแห่จาลุขณะไม่ห่ารอมุเกเรหมอล่ะเออไอ้ดิแม่ห่าတော်มูแต่အတိုင်းပါပဲဘုန်းကြီးကလည်းတန်ตุနာထตาตุกามนติกรောထာလို့တန်ตุနာထအခုဟောမဲ့တရားကိုနားဆိုင်ကြကုန်လို့ตาตุกามนติกรောထာယုံနံတို့အပေါ်အမှန်ဆိုင်အောင်ညာကိုက်အောင်အာထုတ်ကြကုန်လို့လို့ထမှန်တတိပေနှိုးစော်တိုက်တွန်းပါတယ်ဘုန်းကြီးတို့မနေ့တုန်းကဆိုရင်ကာယနုပတနာဟုတ်ကဲ့နော်အေးအရှင်သာရိပုတ္တရာကြီးကိုမြတ်စွာဘုရားစာဟောပုံကိုအကြောင်းပြပြီးတော့ဇာကျောင်းကလေးနဲ့လာခဲ့ပါတယ်ဘုရားကိုယ်တော်မြတ်ကြီးပွင့်ပေါ်လာပြီးနောက်အဲဝါဆိုလာပြီးနေ့မှအဲဓမ္မစကြာတရားဥဟောတယ်နောက်တဝါပြင်လုံးနေတယ်ดาวติบิมิกราหุนโดมาลิครับๆนะวาจุติขาจรตังฆาโดอปา60ยะได้หรือมุล่ะครับๆไอ้นี่อปา60กูทาธนาภิหลุดไปแล้วกูรอไตแลกยาสีตะสุดะอยัดตัวจั่วรอมุเกเลยมุล่ะครับๆไอ้นี่อาจารย์นี่บอกแกบาเตจั่วไปแล้วโหมาอกูจีญีนาง3รอบกยาสีตะนดีกยากัตตปะนดีกัตตปะอุรุเวลากัตตปะဆိုပြီးတော့ယသိညီနောင်3ဦးရှိတယ်လေမှန်ပါဗျာအကူကြီးမှာတပည့်ပိတ900ရှိတယ်မဟုတ်လားမှန်ပါဗျာညီအလတ်မှာဆိုရင်တပည့်300ဒီလိုမဟုတ်လားမှန်ပါဗျာညီအငယ်ကတပည့်200ပေါင်းလိုက်တော့ညီကို3ရောက်ပေါင်းလိုက်တော့တပည့်ပိတ်တင်1000ဟုတ်တယ်မဟုတ်လားမှန်ပါဗျာသူတို့တွေလည်းနောက်ပိုင်းကျတော့ကြီးညိုလို့သာသနာအတွက်ဝင်လာကြတယ်ဆိုတော့ယဟန်ပေါင်း1000ဖြစ်တာပေါ့မှန်ပါဗျာအဲ့ဒီ1000ကိုနောက်ပါအဖြစ်ခေါ်ပြီးတော့တွေ့တွေ့နဲ့ဘုရားကိုယ်တော်မြတ်ကြီးရာဇယုတ်ဘက်ကိုကြွားပြီးတော့လာတာလေမှန်ပါဗျာအဲ့ဒီယသိတိချွတ်နေတာကိုပဲ3လနိဘာလောက်3လခွဲနိဘာလောက်ကြာတာပေါ့မှန်ပါဗျာတရင်ကျုပ်ကတိုင်းစားထွက်သွားတာကစစောင်းမုံနတော်ပြာသူဆိုပေမဲ့တရင်ကျိုလာတဲ့ကဟိုလဆုံ15ရက်ရှိတယ်မဟုတ်လားမှန်ပါဗျာအဲ့ဒါဆိုတော့3လခွဲနိဗ္ဗာန်ဖြစ်သွားပြီမဟုတ်လားမှန်ပါဗျာအဲ့ဒီ3လခွဲနိဗ္ဗာန်ကလေးအတိုင်းဘုရားကိုယ်တော်မြတ်ရာဇယုတ်ဘက်ကိုလှဲကြွလာတာရာဇယုတ်ရောက်ပြီရာဇယုတ်ကိုရောက်တော့ပြာသူလကုံကန်နီးလောက်ပေါ့เนาะမှန်ပါဗျာအဲ့အကြောင်းကြားတော့ဟိုကဒီကလာကြတာဒီမှာအရှင်သာရိပုတ္တရာတို့ဆိုတာရာဇဂိုနဲ့6မိုင်กว่า9မိုင်လောက်နိပါရှိတဲ့နာလကရွာကလာတာပေါ့မှန်ပါပါသူ့မိတ်ဆွေကြီးကအရှင်မောက်ကလန်လေမှန်ပါပါဟိုတုန်းကတော့ဒီနာမည်တွေမရှိသေးဘူးလေငယ်နာမည်ရှင်မောက်ကလန်ရဲ့နာမည်ကဥပဒိတ်တာဒီလိုမဟုတ်လားမှန်ပါပါအဲဟုတ်ဘူးမှားကုန်တယ်အရှင်မောက်ကလန်ရဲ့ငယ်နာမည်ကကောလိတာဟုတ်ဘူးလားရှင်ဥပအရှင်သာရိပုတ္တရာရဲ့ငယ်နာမည်ကဥပဒိတဒီလိုမဟုတ်လားအဲသူတို့တငယ်ချင်းနှစ်ယောက်လဲဖျားရှိရာတွေ့တွေ့ဖျားထန်တမ်းမရောက်သေးပါဘူးသူတို့ကအဲ့ဒီရာဇဂိုမှာမြို့မှာတိမ့်စီဆရာကြီးရဲ့ထံမှာတပည့်ခံပြီးတော့နေလာလေနောက်တော့မှဖျားရဲ့တပည့်
โอ้เป็นสวัสดีเถอะเงยส้มเฉยเถอะเช่นอัตติกุโรกลีเนี่ยด้วยปีโรที่กุโรลีเนี่ยเนธาตวาลาหาอิมตันยินตถาเปตูเวนเดียร์ชียาเมสุบิโรตูเนี่ยจังสับปีโรที่พี่พยาธันยาวลาจาเรมูลาประตูเดียวเช่นตาดิบุตระเล่าเนี่ยเช่นมอกลาเล่าติลุมูลาเอ็ดลูเนี่ยพยาธันยาวตระขจารพยากรุมยากาไม่อยากเขียนกูแบบดูดูดูอย่าตัดลาปาพิจารณ์มาอุลาโอ้เด้อไอ้ตัวเนี่ยพยาธิยาวน่าจะพาได้พยากรมยากาเทมเมติเตปูเตียรุยโฮปยาโฮเรตันจินยาอัตุเลจาระเชมอกลังปูโรกาโรปยาตูกุงานีนัดโดลาซัมมายาวลาจาระกูนัดเดียวนัดโดปยาตูเตปูด้วยลาซัมมายาวลาจาระตบูด้วยลาซัมมาพยาธิยาวลาโรเอริกานี่ปิโดเตียดิจินไลตาเอเนี่ยตัวเลี้ยงไงชาวเยคนเยเลบีกี่ยอเทมเมติบากุมยาปิโดยันดาพิเตนะครับเช่นมอกลังกาพยาธิยาวลูออเตียดิจินไลตาคนเยเลซี่ยอเลเมลิโพไซลูยันดาพิเตเลเวดอยันพิเมตกูชินีมูลาพอปุ้ยยังเป็นยาจีเดชันดาริบุตรจีก็รู้ยันดามพิจิตรูชีสเซจินดงตัดปานพิบีมูลาอีสังคนยับยิ่งรู้เลยตุยันดาพิบลามาพิจิตรูเซจินเดตพูดเวลลาสังชีเนมบิดีรกุยเซียสติเซนิเซตุยเซลีเซงอาเยดิกนีรอตพูดเวลลาบีเน่โอเคเนาะนี่ส่วนสามปีเดียวส่วนแม่พยาคุโรมยาจีก้าเขาอยากจะมีเยอะนี่เคยสกุลตองยี่สิบกูจ้ามาดูดิจ้าเด้จ้าเราพยาจ้าอย่างนักการไล่ท้าเป้เสด็จริบุตรายอัลลังอเลียไล่ตัวคู่ยาวเดียวส่วนแม่ตองกบยานีมาโตวัดเดียวดูสวาปิโรทารุกลายนี่กว่ายี่พี่ปิโรมูลงลีลงลูพี่นี่เลยดิเอรีเนียมาคิดได้เรียนตรงเด้ตรงเดียวสุดเอริมันเนียนทายเนบูโรไอโดเขาเจ้าการเนียบิดอเชนตาริบุตรายลังอายักขับปีนี่เด้พยากรมยากุลีเอริเชยมาเป็นตุอุเลชิยาโอดีกันนะข้าสุดปุกว่าไล่ลาระพยาจังดอกุไล่ลาระอุเลรูเป็นมาตราเลยอุลิสระเชนตาริบุตรายพิโรระฮะมาจากเด็กเก่งมาไปพยากรมีนักการไล่ตัวเรียกตัวเป็ดตัวโอ้วัดดูไอ้วัดดูสวัสดิ์ท่าเร่ไอ้เกิดกูต้องนำบ้ามาไอ้กูจ้าตัวเรศนักการไล่ด่าดีกะนะคะประตูดูรู้เชนตาริบุตรายเอตูเชิดเชิดเลดเชิดยี่ดีทาระเนาะเออไอ้ตัวทาระยี่ดีประไปโบรู้ตัวกันเอริแต่ไล่ตัวเราหูยาวตัวไม่วันตาอายาตุอุลิสิไล่ลาระพยาด้วยเจนโรดองมองกูดูไล่ลาระดูตุอุลิสิไล่ลาระหูยาวตัวอุลิเนี่ยเนี่ยปัสการีเบียวดูอุลิที่ตาหน้าเราได้ยาวนี่ตะกูเขาเดชสมบูรณ์เนี่ยบ่าวเบียวไปตัวพยากรเลยเบียวเดชไอ้เช่นพยากรมยากรเลยที่การนักการตุวาตาที่ติมยาดาบอลีพยากรมยากรเลยพยานพิเศษมาเดเอติมาพยากรมยากาขอบาเดขอรากาโดดีกานะคะสุดเลยเชิญตาริบุตรายดูอุทาปิโดขอทาเปเอรากูเชิญตาริบุตรายีเลนานิเดนอพยานาวกาพยาพิกายักขยันเตียนนาปิโดนิเดด้วยด้วยเช่นพยากรมยากาขอรากาโดดีกันนะคะดูวาระที่เชื่อพยาบิดอพยาเอวาระพยากรมยากาโคเรมูลาอาสาไปโนยุกกรรมฐานโคระบาเปยุกกรรมฐานที่ยองยาที่ที่เอามันนี่ลงมาโยเกบีมูลาเขาเดอริเตดูการุสโรพยากรมยากาดีกันนะคะลุสุเรอเชนตาริบุตรายะดูวุซาโคเรมูลาဟုတ်တယ်ဒီယုခနာကူကြီးဟာဖောက်ပြန်တတ်တယ်ပျက်စီးတတ်တယ်ယွယွင်းတတ်တယ်ဆိုတဲ့အကြောင်းလေးပြောပြီနော်ပြောပြီဒီခန္ဓာကူကြီးဟာဓာတ်ကြီး၄ပါးနဲ့ပေါင်းစပ်ဖွဲ့စည်းထားတာဆိုတဲ့အကြောင်းလေးပြောတယ်မဟုတ်လား
ขอบาทเถี่ขณะกูยี่กูเสร็จเดียวโตเช่นยาดูเพียงเลยชูยาเมติจงยาดีเลยพยากรมยากาขอเรมูลากูขอนี่ตาเป้เชี่ยวไปเลยเลยสุลศิยันตะพูดด้วยลาบีนี่เขาเถอะเนาะอดีตจะเปลี่ยนจากสูสวยดีกันนี่กันนี่นับยันเปลี่ยนจากสูสวยดีกันนี่จะทำต้องยาง่ายเสกูกูเนี่ยมั่วละจะทำต้องยาง่ายเสกูกูเนี่ยเขาเกล้าอดีตหาคุยเอาหนี้เด็ดเด็กเด็กบ่เจ้าเสกอสัตย์ทีบีดอโอ้นั่งยิ้มผิวกันเนี่ยบางอ่ะจะทำเดียร์เสียเนี่ยตะทอง180นี่2จิ้งผู่เพ็ดแก่เดอุษาลิพญาไม่ศีปีหนองมาตั่วเดนิดเดียวกูเปตะเนเนเน3เน4เน5เนเดตั่วละตะทอง359หยอกอีมุล่ะเอริแท้มาผู่เพ็ดปิแก่เดตักกฤตติบาถัดแท้มั้ยสวยเนาะไม่ผู่ไม่เพ็ดเพ้นี่เดตักกฤตหยอกตัวมาปอဟုတ်တယ်ဒါဖြင့်1359ခုကိုတီးပြီးတော့ဖြိုဖြက်ပစ်ခဲ့တဲ့နှစ်ပေါင်း1182ထဲ့မယ်နော်ထဲ့လို့ရှိရင်နှစ်ပေါင်း2540နှစ်ဟုတ်ကြလား2540နှစ်ဟုတ်ပြီလားကိုကဖျားမရှိပြီတော့မှတွေ့တဲ့နှစ်ဒီနော်2540နှစ်ရောက်ပြီမဟုတ်လားဖျားကဟူဘက်ကပွင့်ခဲ့တာဆိုတော့ခုနကတည်းကတွေ့တယ်ကတွေ့တာတွေကဖျားမရှိပြီတော့မှတွေ့တာလေးလို့ပြောတယ်နော်ဖျားဘဝနဲ့45နှစ်ဒီလိုမဟုတ်လားဒီအဖြစ်အပျက်တွေကလည်းဖျားပွင့်ပေါ်တော့နဲ့နှစ်အစပြီးတော့ဖြစ်တဲ့အဖြစ်အပျက်တွေကိုဒီတော့ခုဘက်ကဖရဘွားနဲ့နေခဲ့ရတဲ့နှစ်ပေါင်း45နှစ်ထဲ့မယ်เนาะခုနတုန်းကနှစ်ပေါင်း2542နှစ်ထဲ့ကို45နှစ်ထဲ့မယ်2586နှစ်ဟုတ်ဘူးလားဟုတ်ပါ2586နှစ်ဒီကနေ့လို့နေကเนาะဒီကနေ့ရောက်ဆဲကောစာတက္ကရက1259ခုမို့လို့ပြောတာเนาะရှေ့တစ်နှစ်တို့ရှေ့တစ်နှစ်တို့ဒီတက်တမျိုးပြောင်းအောင်မဟုတ်လားဒီကနေ့အနေနဲ့ပြန်ကြည့်မယ်ဆိုရင်ဒီကနေ့1359ခုအနေနဲ့ပြန်ကြည့်မယ်ဆိုရင်လွန်ခဲ့တဲ့နှစ်ပေါင်း2586နှစ်မြောက်ဟောတပို့တွေလာပြီးနေအတိအကျဘူးလွန်ခဲ့တဲ့နှစ်ပေါင်း2586ခုနှစ်တဘူတွဲလာပြီနေဒီကနေ့တဘူတွဲလာပြီဆိုပါတော့ဟုတ်ပါဘူးခုရောက်သွားပြီအဲ့ဒီကိုဘုရားနှစ်ပါးသွားတာအရှင်သာရိပုတ္တရာရဲ့အလုံးအလျာမဟုတ်လားဟုတ်ပါဘူးဥပဒိတာလေလားသူလိုက်ပါပြီဒီတော့တူတူဒီကနှစ်ခါလဲနောက်ကလိုက်လာတယ်မဟုတ်လားလိုက်လာပြီးတော့မေးလို့စမ်းလို့ဘုရားကိုယ်တော်မြတ်ကလည်းဖြည့်ရှင်းနေပါပြီစစခြင်းဘုရားကရုပ်အကြောင်းရုပ်တရားကြီးအကြောင်းကိုစဟောတယ်မဟုတ်လားရူပီဒီခန္ဓာကိုယ်ကြီးရူပီဖောက်ပြန်တဲ့သဘောလည်းရှိပြီပြောခဲ့တယ်မနေ့ကစာတုမဟာဘူဒီကောပထဝီအာပေါ်ဒေဇောဝါယောဆိုတဲ့မဟာဘူလေးပါးကြီးတို့ဖြင့်လည်းပြည့်စည်ပြီးတော့နေဤပြောတယ်မဟုတ်လားဟုတ်တယ်မာတာပိတိကသံဘောအမိပါနှစ်ဦးတို့ကိုအမိပြု၍ဖြစ်ရဤဒါတွေလည်းပြောခဲ့တယ်မဟုတ်လားဩဒနာကုံမာသူပဇယောသံတမင်းဂျုံတမင်းတို့လည်းကျွေးမွေးပြုပြင်၍ဒီခန္ဓာကိုယ်ကြီးကိုစောင့်ရှောက်ထားရဤပြောတယ်မဟုတ်လားအေးအဲ့ဒီခန္ဓာကိုယ်ကြီးကမမြဲဘူးဖောက်ပြန်တတ်တယ်ပြောင်းလဲတတ်တယ်ဆိုတဲ့အကြောင်းတွေလည်းပြောခဲ့ပြီမဟုတ်လားအဲ့ဒီခန္ဓာကိုယ်ကြီးကို7မျိုးသောအချင်းအရာအပြင်ရှုရမယ်ဟုတ်ဘူးလား7မျိုးသောအချင်းအရာအပြင်ဆိုပြီးတော့အနေစတော်ဒုက္ခတော်ရောဂတော်ခန္ဓာတော်သံလာတော်အကတော်အာပါဒတော်ပြတော်ပလောကတော်ဒုညတော်အနတ္တတော်လို့ဒီရှုဖို့ရှုနည်းတွေလည်းပြောခဲ့တယ်မဟုတ်လားမှန်ပါဗျာဟုတ်တယ်ဒီရုပ်သဘောတရားကြီးကိုအဲ့ဒီ7မျိုးသောအချင်းရာအပြင်ရှုရမယ်7မျိုးကိုတူရတွေပေါင်းပြီးတော့ချုံလိုက်လို့ရှိရင်ဘယ်နှမျိုးတော့3မျိုး
นิสัตโตดุขาโตอนัตตาโตกูပြောนี่จ้ะဆိုရင်อนิสัตดุขาอนัตตาเปิ้ลรู้ตุนิสัตดุขาอนัตตาดาโกโมโกเสียတော့พระยีก็ชုံးไล่ป่าเด้ဖြည့်ပြည့်เป็ดน่ะตุဖြည့်ပြည့်เอ้ဖြည့်ပြည့်อนิเนี่ยชุไล่เยไม่ปี้ตัดอ่ะเป้ဒီအကြောင်းအရာတွေမနေ့တုန်းကပြောခဲ့ပြီးဒီအကြောင်းအရာတွေဘုရားကိုယ်တော်မြတ်ကလည်းဟောတယ်မဟုတ်လားအဲ့ဒီနောက်ဆက်ပြီးတော့ဟောပြန်သေးတယ်တိတ်သောခောဣမာဝေဒနာတိတ်သောခောအကိဝေဒနာဣမာဝေဒနာအကိဝေဒနာအကိဝေဒနာဆိုတော့တို့အမျိုးအနွယ်မဟုတ်လားငင်နာမီကိုမခေါ်သေးပါဘူးတို့အမျိုးအနွယ်ဖြစ်တဲ့အကိဝေဒနာဆိုတဲ့ဥစ္စာကိုပဲခေါ်ပြီးတော့အကိဝေဒနာလောကကြီးမှာလေဝေဒနာဟာ၃မျိုးရှိတယ်ဝေဒနာဟာ၃မျိုးရှိတယ်၃မျိုးကဘယ်သူတွေလဲလို့ဆိုတော့ဆိုပြီးတော့ဘုရားကိုယ်တော်မြတ်ကဟောတယ်လေတိတ်တော်ခေါ်အကိဝေဒနာဣမာဝေဒနာဆိုပြီးတော့ဝေဒနာဘယ်နှမျိုးတို့၃မျိုး၃မျိုးကသူကာဝေဒနာဒုက္ခဝေဒနာဥပ္ပခာဝေဒနာဟုတ်ကဲ့နော်ဒုက္ခကဆက်လိုက်အောင်ဒုက္ခဝေဒနာသုခဝေဒနာဥပ္ပခာဝေဒနာဘုရားကိုယ်တော်မြတ်စဟောပြီးဝေဒနာဟောတာပေါ့နော်ဝေဒနာကမ္မထံပေါ့အေးဒါနဲ့ပတ်သက်ပြီးပြောရမယ်ဘုန်းကြီးတို့တရားဓမ္မတွေရှုတဲ့အခါမှာဝေဒနာရှုတဲ့ဥစ္စာဆိုလည်းရှိတယ်မဟုတ်လားအေးဒါအရေးကြီးတယ်ပြောရမယ်ဘုန်းကြီးတို့တတွေရုပ်ကိုရှုပုံနေလဲဟိုနေရာဒီနေရာပြောခဲ့ပြီเนาะဒီကနေ့တော့ဝေဒနာရှုပုံပြောရမှာဝေဒနာကိုရှုပုံပြောရမယ်ဝေဒနာဆိုတာဝေဒယတိတိဝေဒနာခံစားတတ်တဲ့ဥစ္စာဝေဒနာဝေဒနာဆိုတာခံစားတတ်တဲ့သဘောပဲခံစားတတ်တဲ့သဘောဟာရုပ်လားနာမ်လားနံတရားခံစားတတ်တဲ့ဝေဒနာစေတသိက်ခံစားတတ်တဲ့ခံစားတယ်လို့သုံးတာပဲဟိုခံယူတာပေါ့နော်ညံနဲ့ခံယူတာတခါတလေကိုနဲ့ဆက်ဆက်ပြီးတော့နိစ္စတဲ့ပုဂ္ဂိုလ်ရဲ့အကြောင်းအရာတွေဟိုမှာဒုက္ခရောက်တဲ့အကြောင်းတွေများဒီကပြောလိုက်တယ်ဆိုရင်ဟိုနေမရထိုင်မရစိတ်ထဲမှာတမျိုးကြီးဖြစ်သွားတယ်မဟုတ်လားနေမရထိုင်မရအောင်ဖြစ်သွားတာစိတ်ထဲခံစားရတာပေါ့စိတ်ထဲခံစားရတာဆိုတော့ဟောဝင်းထဲမှာဖြစ်တဲ့ဥစ္စာမဟုတ်လားမကောင်းတာတွေဆင်းရဲတာတွေဆိုရင်ဒုက္ခဝေဒနာမဖြစ်ပြီလားတခါတလေကြလို့လဲကောင်းတဲ့အကြောင်းအရာလေးတွေဝင်းသားစရာလေးတွေအကြောင်းအရာပြောလိုက်တယ်ဆိုရင်ဝင်းသားလို့ကျင်းသားလို့ယဉ်တဲ့နှလုံးထဲခံစားရတာမဟုတ်လားအဲ့ဒါကြတော့ဘာတို့ဒုက္ခဝေဒနာဝင်းထဲကြတော့သောမနတဝေဒနာဝင်းထဲကြတော့သောမနတဝေဒနာမကောင်းတာအတိပါတိဆိုတော့ဝင်းထဲကြတော့ဒေါမနတဝေဒနာပြင်ပမှာဆိုရင်တော့ခန္ဓာကိုယ်ဆိုရင်တော့ဒုက္ခဝေဒနာဟိုကောင်းတာကြတော့သောမနတဝေဒနာပြင်ပခန္ဓာကိုယ်ပေါ်ပါဆိုရင်ဒုက္ခဝေဒနာဒီလိုတိဖြစ်တယ်မဟုတ်လားဒါကိုဘာခေါ်တော့ခံစားတယ်ဘယ်လိုတဲ့တော့ခံစားတယ်ခံစားတာဟာဝေဒနာပေါ့ခံစားတဲ့ဥစ္စာဟာဝေဒနာခံစားတယ်ဆိုလို့များသပွဲကြီးခင်းပြီးဇွနစ်ခင်းနေတဲ့ဝိုင်းဖွဲ့စားတာတောက်တာမဟုတ်ပါဘူးခံစားတာဆိုတော့ညံနဲ့ခံယူတာဟုတ်ကဲ့နော်အဲ့ဒါက၃မျိုးတခါတလေကြတော့ဒုက္ခဝေဒနာတခါတလေကြတော့သုခဝေဒနာတခါတလေဥပ္ပခာဝေဒနာခံစားတာဘယ်နှမျိုးတော့၃မျိုးအဲ့ဒီမှာကက်ကက်လေးပန်းမှနေတတ်ပါတယ်ဘုန်းကြီးတို့တွေညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်အောင့်တယ်အင့်တယ်မသက်သာဘူးဆိုတဲ့ဥစ္စာကိုဒုက္ခဝေဒနာပြောကြတယ်မဟုတ်လားပြောတာကညောင်းတာညာတာကြီးကိုပြောနေတာညောင်းတယ်ညာတယ်ကြိုက်တယ်ခဲတယ်မသက်သာဘူးနေလို့ထိုင်လို့မရဘူးကြီးကိုပဲဒုက္ခဝေဒနာလို့ပြောနေတာမဟုတ်လားအဲ့ဒါကဖြင့်အာယုံကြီးပဲဝေဒနာမဟုတ်သေးဘူးဝေဒနာဆိုတာခံစားတတ်တာကိုမှဝေဒနာရုပ်လားနာလားနာဝေဒနာဆိုတာနံတရားခန္ဓာဖွဲ့တဲ့ခါကျတော့ဝေဒနာခန္ဓာဆိုတာနံခန္ဓာမဟုတ်လားဟုတ်တယ်ခ
คูดอมโหกูมัตตตาบุทุกข์ยောက်เตะมัตขันธาบุสุเรဥစ္စာกูเวทุกข์เวทนาပြောနေတာမဟုတ်လားမဟုတ်ပါဘူးအဲ့ဒါကအာယုံပါမတက်တာတဲ့အာယုံဟုတ်ကဲ့เนาะအာယုံနဲ့ဝေဒနာနဲ့မယောပါနဲ့အာယုံနဲ့ဝေဒနာနဲ့မယောနဲ့မတက်တာဘူးဆိုတဲ့ဥစ္စာကအာယုံအဲ့ဒီအာယုံကိုအကြောင်းပြုပြီးတော့ဒီဘက်ကဂျင်းနဲ့နှလုံးနဲ့ခံစားရတာကမှဝေဒနာဟုတ်ကဲ့เนาะဝေဒနာနဲ့အာယုံနဲ့ခွဲလိုက်ဆမ်းပါအာယုံက၃မျိုးရှိတာပေါ့မတက်တာတဲ့အာယုံတက်တာတဲ့အာယုံကြားအလေအလာအာယုံအာယုံပဲနှမျိုးတုံးသုံးမျိုးပေါ့ဟောတရတိသုံးလုံးဆိုပါတော့တရတိသုံးလုံးမှာတစ်လုံးကချင်းတယ်ဆိုပါတော့တစ်လုံးကချိုတယ်တစ်လုံးကြတော့မချင်းမချိုဆိုပါတော့အဲ့ချင်းတယ်ဆိုတဲ့တရတိစားလိုက်တယ်ဆိုရင်ဒီစားတဲ့သူ့အဖို့ပြုတ်မဲ့မသွားဘူးလားမဲမဲဘာသာချင်းတဲ့အာယုံကိုရှိတဲ့ဥစ္စာကိုစားလို့ရှုပ်မဲ့သားတာပေါ့အေးခွာကအာယုံမဟုတ်လားအာယုံကမကောင်းမှုဒုက္ခရောက်တဲ့ချင်းနဲ့မဲ့ဥစ္စာဆိုလို့ဘုံလို့ဒီကမဲ့သားတာမဟုတ်လားဩဩအာယုံကိုအကြောင်းပြုပြီးတော့ဒီမှာဝေဒနာလည်းပြောင်းသားတာပေါ့ဘာဝေဒနာတုံးဒုက္ခဝေဒနာဟောချိုးတဲ့တရတိခွဲစားတဲ့ဆိုရင်မဲ့မျက်နှာလေးကပြုံးများများတက်တောင်တက်တာမဟုတ်လားဒီတော့ချိုးတဲ့အာယုံကိုအကြောင်းပြုပြီးတော့ဒီဘက်ကဝေဒနာလေးတက်တောင်တက်တာလေးဖြစ်သွားတာပေါ့ဟုတ်ပါဗျာအဲ့ဒါကိုခံစားတာမဟုတ်လားဟုတ်ပြီဟုတ်ခုတလို့ကြတော့ချိုးတယ်လည်းမဟုတ်ချင်းတယ်လည်းမဟုတ်ရအလေလက်ရှိတယ်သူစားရတာအဲ့ဒါစားရတာဆိုတော့တိတ်ပြီးတော့လည်းမစင်ရဘူးတိတ်ပြီးတော့လည်းမချမ်းသာဘူးမျက်နှာကတိတ်အလွန်အကဲကြီးလည်းမဟုတ်ဘူးရအလေလက်မဟုတ်လားအဲ့ဒါကိုခံစားရတော့ဘာဝေဒနာဥပ္ပခာဝေဒနာဝေဒနာပဲနှမျိုးတုံးအဲ့ဒီဝေဒနာ၃မျိုးဟာအာယုံကိုအကြောင်းပြုပြီးတော့ဝေဒနာလည်း၃မျိုးကွဲပြားတာမဟုတ်လားအဲ့ဒါလေးသတိပြုပါခုဘုန်းကြီးတို့သိတာကအဲ့လိုမဟုတ်ဘူးအာယုံကိုပြော့ပြော့နေတယ်အာယုံကမသက်တာဘူးဒုက္ခရောက်တယ်ဆိုရင်ဒီအဲ့ဒီဒုက္ခရောက်တာကိုပဲအင်းသူခင်ဗျာဒုက္ခဝေဒနာတွေဖြစ်နေရှာတယ်ဟောအာယုံကိုသွားပြော့တာဝေဒနာကိုမပြော့ဘူးနော်ဝေဒနာကဒီဘက်ကခံစားရတာကမှဝေဒနာအာယုံကဟိုဘက်ကအာယုံမဟုတ်လားမကောင်းတဲ့အာယုံကိုဒီဘက်ကခံစားတယ်ဆိုတော့ခံစားတာကဝေဒနာမကောင်းတဲ့ဆင်းရဲတဲ့အာယုံကိုခံစားတဲ့ဝေဒနာဒုက္ခဝေဒနာဟုတ်ကဲ့နော်ဒီလိုတခါတလေကျတော့တက်လာတဲ့အာယုံချမ်းသာတဲ့အာယုံဒီဘက်ကခံစားတယ်ခံစားတာကဝေဒနာဒုက္ခဝေဒနာဝေဒနာဆိုတာဒီဘက်ကခံစားတဲ့သဘောမဟုတ်လားရှုပ်လားနံလားနာဟိုဘက်ကချမ်းသာတယ်လည်းမဟုတ်ချမ်းသာတယ်လည်းမဟုတ်ရလေလအာယုံဥပ္ပခာအာယုံဟုတ်လားအဲ့ဒါကိုခံစားတယ်ခံစားတာကဝေဒနာဥပ္ပခာဝေဒနာခုဘုန်းကြီးတို့ပြောကြမှာကဝေဒနာကိုရှုတယ်ဆိုတော့ဒီဘက်ကခံစားတဲ့သဘောကိုရှုရမှာမဟုတ်လားဟုတ်တယ်ခံစားတဲ့သဘောဟာအနိစ္စမမြဲကြဘူးဝေဒနာဆိုတာလေပဋိစ္စသမုပ္ပန္နအကြောင်းကြောင့်ဖြစ်ပေါ်လာတဲ့အကျိုးတရားတို့သာဖြစ်ကြကုန်၏ဟုတ်ကဲ့နော်သင်္ခတာအကြောင်းတရားတွေကပြုပြင်လို့ဖြစ်ပေါ်လာတဲ့တရားဟုတ်ကဲ့နော်ခရဓမ္မကုန်ခန်းသွားတဲ့သဘောပဲဝရဓမ္မပြက်ပြီးတော့သွားတတ်တဲ့သဘောပဲလို့ရှုရမယ်တဲ့ဘုရားပြောနေတာနော်ဘသူကိုရှုရမှာတော့ဝေဒနာကိုရှုရမှာဝေဒနာရှုရမယ်ပြောတာနော်ဝေဒနာရဲ့အာယုကိုရှုရမယ်ပြောတာမဟုတ်ဘူးဝေဒနာနဲ့ဝေဒနာအာယုံ꽌ပြီလား꽌ပါစေ꽌ပါစေဘုန်းကြီးတို့ရောနေကြပါတယ်တရားဓမ္မတွေရောနေတယ်ဒုဒုက္ခဝေဒနာရှုတယ်ဆိုပြီးတော့နာတာကျင်တာကြိုက်တာခဲတာအောင့်တာအင်းတာကြီးကိုကြည်နေကြတယ်ဟဲ့အဲ့ဒါကအာယုံပဲအာယုံဆိုတာပညာလားပညာပရမခွဲတဲ့အခါပရမလားပညာလားပညာနာတယ်ကျင်တယ်ဆိုတာပညာမနာဘူးမကျင်ဘူးပညာကြအလေလတ်ဆိုတာပညာပညာဆိုတာသတ်မှတ်ထားတာနာမည်မှဲ့ထားတာမဟုတ်လားဝိပဿနာရှုပြီဆိုတော့ရှိတာရှုမရှိတာရှုအဲ့ဒီတည်းမဲ့မရှိတာရှုရမလားရှိတာရှုရမလားပညာကရှိရဲ့လားမရှိပါဘူးလေအဲ့ဒီမရှိတဲ့ပညာကြီးကိုရှုနေမိတယ်နာတယ်ကျင်တယ်ကြိုက်တယ်ခဲတယ်အောင့်တယ်အင့်တယ်ဆိုတာကသတ်မှတ်ယုံသတ်မှတ်တာတကယ်ရှိမလားရှိပါဘူး
เอ้อถ้าจังปัญญากูไม่ชื่อเน่ปัญญาเด่นทะเป็ดว่าปัญญากูคว้าท้าแก่อยู่อนิสาติอาการณวิเตเตนะปัตติติวิปัตตนาอนิสาทุกขอนัตตาอาภิตู้กูชื่อบาดีตบอเตียกูดีตบอเตียกะอ๋อไม่เมียเดตบอเตียเปซินเยเดตบอเตียเปสุเมียเดตบอเตียเปโลดิโลဥစ္စာကမှာရှုတာမဟုတ်လားရှုတော့အာယုံကိုရှုရမှာလားဝိဒီကဝေဒနာကိုရှုရမှာလားဝေဒနာကဒီဘက်ကခံစားတတ်တာเนาะအေးဒီလိုဆိုရပြီရော့ရော့နေလို့ပါလူတယောက်ဒုက္ခရောက်နေတယ်ဆိုဩသူခင်ဗျာဒုက္ခရောက်နေလိုက်တာဟမ်ဒုက္ခရောက်နေတယ်ဒါခွေလီထောနေထောနေဖြစ်နေဩသူခင်ဗျာဒုက္ခရောက်နေတာဟမ်အဲ့ဒါကဖြစ်သူအာယုံကြောင့်ဖြစ်နေတာပါอายุกูเป็นทุกข์ล่ะทิ้งได้จ้ะมุล่ะมาครับบ่ห่อกูอะกูตุ้ยย่าล่ะตุ้ยนี่พี่บ่งนี้โต3မျိုးตุ้ยနိုင်แน่มุล่ะทุกข์อายุทุกข์อายุจาอะเลละอายุติโลมุล่ะทุกข์อายุกูขันษาเดขันษาดากะเวทนาทุกข์อายุกูขันษาတော့ทุกข์เวทนาดาเพียงโหอ่ะไม่แตกไม่ตาวุสุดะอุษาอายุบ่ဒီဘက်ကခံစားတာကဝေဒနာဒုက္ခချမ်းချမ်းသာသာအာယုံကိုခံစားတယ်ဆိုတော့ခံစားတာကဝေဒနာဒုက္ခကိုခံစားတယ်ဒုက္ခဝေဒနာဟုတ်ကဲ့နော်သက်တာတဲ့ဥစ္စာကအာယုံမဟုတ်လားမှန်ပါဘူးဒီဘက်ကခံစားတာကဝေဒနာကြာအလယ်လအာယုံကိုခံစားတယ်ကြာအလယ်လဆိုတော့တောင်သက်တာသိပြီးတော့လည်းမစင်ရဘူးသိပြီးတော့လည်းမချမ်းသာဘူးမဟုတ်လားမှန်ပါဘူးဒီဘက်ကခံစားတာကเวทนาอุเบกขาเวทนาเวทนาเป็น2မျိုးတော့3မျိုးရှိတယ်လို့ပြောတယ်ဘုရားကိုယ်တော်မြတ်ကအဲ့ဒီ3မျိုးတွင်ဒုက္ခเวทนาဖြစ်တဲ့အခါမှာทุกขเวทนาอุเบกขาเวทนาမဖြစ်ဘူးทุกขเวทนาဖြစ်တဲ့အခါမှာဒုက္ခเวทนาอุเบกขาเวทนาမဖြစ်ဘူးอุเบกขาเวทนาဖြစ်ပေါ်တဲ့အခါမှာလည်းทุกขเวทนาဒုက္ခเวทนาမဖြစ်ပေါ်ဘူးဒီအချိန်မှာ2မျိုးသာလည်းဖြစ်တယ်အခုทุกข์ขันธ์ณีเดไอ้ทุกข์เวทนาขันธ์ณีเดไอ้ทุกข์เวทนาตะမျိုးตาเลยผิดตาบ่เอ๊ะด่าอี้จี้บาเดย่อย่อณีตะลูพุ่นี้ตุ่ยปูเดตะกาจี้เตี่ยวตะกาจี้บาชุตาแลตะบิดอกาเวทนาชุตาเปียเปิโลเลุชุตะแลเวทนาตะบิดอกาทุกข์เวทนาชุตามะป่อนายมุเปียเวทนากะตอตอเนมะป่อนายเนาะตะบิดอกาฉีมาจี้โกข้าวถ่ายไล่เดเอ๊ะตูเปียดาเนาะအဲ့လိုဆိုတော့ချင်မကြီးခောက်ထိုင်လိုက်တော့မနာပြီဘူးလားနာပါဗျာအဲ့ဒီနာရာကြီးကိုကြည်နေတာမှန်ပါဟဲ့နာရာကြီးကဘယ်နဲ့တူဝေဒနာလားအာယုံလားအာယုံဒါဖြင့် तू အာယုံကြည်နေတာပေါ့အာယုံကြည်နေတာအာယုံဟာတကယ်တော့ तू ကပညာပဲဒါကနာတယ်လို့ခေါ်တယ်ဒါကထုံတယ်လို့ခေါ်တယ်ဒါကကျင်တယ်လို့ခေါ်တယ်ဒါကကြိုက်တယ်လို့ခေါ်တယ်နဲ့ရှင်းလူကြီးတွေသတ်မှတ်ပေးခဲ့တာမဟုတ်လားမှန်ပါဗျာဒီတော့ပရမတ်လားပညာလားပညာပါဗျာဟဲ့ပညာကြီးရှုမိနေတာပေါ့မှန်ပါခုဘုန်းကြီးတို့ဝိပဿနာရှုရမှာကပရမတ်ရှုရမယ်လို့ပြောတယ်မဟုတ်လားမှန်ပါဗျာအေးတတိပြုပရမတ်ရှုမိအောင်လို့ခုတိုင်းဆိုရင်နာတာကြိုက်တာခဲတာကြီးရှုနေတယ်ဆိုရင်ပညာရှုရရောက်နေတာပေါ့เอ้ปัญญากูชุเมียยောက်นี่แมะด่าอี้จี้เด้เนาะโอ้ตะหยอกก็ပြောติดะตะบี้တော့ก็ဆိုရင်เอวုတ်ပြီးတော့ดูบอကိုလက်နှစ်ဖက်နဲ့ထောင်ထဲထောက်လိုက်တယ်ဖေ။ထောက်တယ်ဆိုတော့မနာပြီဘူးလား။မနာပါဘူး။အဲ့ဒီနာတာတွေကိုကြည့်နေတာ။ဟင်းနာတာတွေကြည့်တယ်ဆိုတော့သူဟာကနာတာကျင်တာကြိုက်တာခဲတာအောက်နာအင်းတာဆိုတာကပရမတ်လားပညာလား။ပညာပါဘူး။ပညာဆိုတော့တကယ်ရှိရဲ့လား။ကိုယ်တတ်မှတ်ထားတာမှဲ့ထားတာဒါဟာကျင်တယ်လို့ခေါ်တယ်ဒါအထုံတယ်လို့ခေါ်တယ်လို့မှဲ့ထားတယ်ပညာထားတဲ့ဥစ္စာဘယ်ရှိလိမ့်မလဲနာမည်မှဲ့ရုံမှဲ့တာမဟုတ်လားဒါကကျင်တယ်ဒါကထုံတယ်ဒါကကြိုက်တယ်ဒါကခဲတယ်လို့မှဲ့ရုံမှဲ့ထားတယ်ဆိုတော့ပညာပေါ့အဲ့ဒီပညာကြီးကိုသူရှုနေရမရောက်ပြီဘူးလားအဲမှားတာပေါ့နို့ဘယ်လိုရှုရမလို့ဖျားအဲ့ဒီထုံတယ်ကျင်တယ်ကြိုက်တယ်ခဲတယ်ဆိုတာဒီဟာဖောက်ပြန်တာထုံနေကျင်နေကြိုက်တဲ့ခဲတဲ့ဆိုတာဖောက်ပြန်တာခန္ဓာကိုယ်ကြီးကမူမှမနေဘူးထုံပြလိုက်
จินปะไลไก่ปะไลเคปะไลอ่องปะไลอิ่นปะไลลุ่นนี่ดาเบ้ดาดิฮะผ่องเปียนปูได้อาภิญแลผ่องเปียนมุปะได้มุล่ะปูพี่รอผ่องเปียนปะได้เอพี่รอผ่องเปียนปะจินพี่รอผ่องเปียนทุ่งพี่รอผ่องเปียนปะไก่พี่รอผ่องเปียนเคพี่รอผ่องเปียนปะได้เอ่าฤอกงลงผ่องเปียนได้ตบอฤเบ้ผ่องเปียนได้ตบอฤเบ้ดิรู้สวนเนาะเตะบ่ตรีตรีทุ่งเนี่ยจินเนี่ยไก่เด็กเค้าเด็กยี่เจสวยเนาะมโหเทพบ่ปะดูทุ่งน่ะแหละงาทุ่งน่ะบ่เฮงาเล่นจินน่ะบ่เฮงาค้าอ่องน่ะบ่เฮงาก้าวมู้ด่าบ่เฮสวยงาก็แลป้าไม่หนีอูล่ะป้าเฮ้ดุฐิไม่กว่าบ่เอ้อห่าမျိုးสวยเนาะหมาด่าบ่อคุรอมบุธรรมยีถုံเนจินเนไก่เดตบอไก่เดเคเดตบอถုံเนจินเนตบอဆိုပြီးတော့ဒီธรรมยีဒီလိုလုံနေတာပဲပြောင်းလဲဖောက်ပြန်နေကြတာပဲလို့အဲ့ဒါလို့အတိမျိုးနဲ့ပြောင်းသိရင်တော့ဖောက်ပြန်တာဆိုတဲ့အဖြစ်ဆင့်ရောက်တာပေါ့ဘုရားကိုရောမြတ်ကြီးကလည်းအခုပြောနေပြီဒီဝေဒနာ၃မျိုးဟာတလှည့်စီဖြစ်တယ်ကွယ်တခါတလေဒုက္ခဝေဒနာတခါတလေကြတော့ทุกขเวทนาตะคาตะลิอุเบกขาเวทนาตุตุตะริยะไม่ดีแม้ผู้เปียงล้วผ่องเปียนนี่จ๋าโอเคเนาะครับพ่อญีโตหน่วยอคาไอ้เดเว้สุบาတော့ไอ้ยัดตองนี่ขัดแม้หมูล่ะครับยัดตองนี่ขัดแต่ขาจะปุไอ้นี่แต่อุษาดิกูขัดทุบไล่ตาหมูล่ะครับไอ้တော့อีกันไม่နေอูล่ะซ้อๆตรงนั้นสวยชุยดิตะปิ๊บๆเนี่ยอเนยอแทยาไม่แค่ผู้ล่ะครับบาเวทนาတော့ทุกขเวทนาကိုရတောင်လေးခတ်လိုက်တဲ့ခါကျတော့ဟောဤကနေဆိုတော့ဘာဝေဒနာဒုက္ခဝေဒနာဟောဒုက္ခဝေဒနာကနေဒုက္ခဝေဒနာပြောင်းတာပေါ့မှန်ပါဟောအော်ဒီလိုကိုဟောရတောင်လေးဟိုဘက်ရောက်သွားတာရှိသေးတယ်ဟောပြန်အိုက်လာပြန်ပြီဆိုတော့ဒုက္ခဝေဒနာကောမြဲလားမမြဲပါဘူးဟောသူလည်းပြောင်းလဲဖောက်ပြန်တာပဲဘာဝေဒနာဝင်လာတော့သူဒုက္ခဝေဒနာဝင်လာတယ်ဩဩဒုက္ခဝေဒနာပြောင်းတော့ဒုက္ခဝေဒနာရောက်လာတယ်နော်อ๋อๆไอ้ลูกกูจ้าอะไรล่ะก็เมียนี่มั้ยทินล่ะครับอันตูแล้วไปเปียงด้วยนี่ล่ะเป้หมูล่ะขัดแต่จ้าได้มาหูเหมี่ยวดีเหมี่ยวจ้าได้มาจ้าอะไรล่ะผิดไปมั้ยลูกอ๋อยัดตองนี่ยัดไล่ได้ส่วนแม้อปุไอ้ติวินล่ะแต่บ่ทุกข์เวทนาได้ยောက်ล่ะတော့จ้าอะไรล่ะเวทนาရှိอู้มล่ะไอ้ดินี่อาภิญเปียงด้วยได้ตบอฤทธิ์ဟုတ်แก่เนาะเอ้ทุกข์ตันตามาရှိดาเวทนาเป็น2မျိုးตรง3မျိုးသုံးမျိုးဟာမတည်မြဲပဲပြောင်းလဲနေကြတာပဲဟုတ်လားအဲဒီလိုသိရမှာတဲ့ဖခင်ကဒါတွေဆက်ဟောတယ်ဝေဒနာသုံးမျိုးရှိတယ်ဒီသုံးမျိုးသောဝေဒနာတို့သည်အနေစာမမြဲကြဘူးသင်္ခတာပြုပြင်မှာအကြောင်းတရားတွေကပြုပြင်လို့ဖြစ်ပေါ်လာရတဲ့အကျိုးတရားပဋိစ္စသမုပ္ပန္နအကြောင်းရောဖြစ်ပေါ်လာတဲ့အကျိုးတရားတွေဟုတ်ကဲ့နော်ตุตุตะตุยาผ่องแล้วผ่องเปลี่ยนปุตตอีขยะธรรมาวยะธรรมากုံตวาดัดเดเป็ดตวาดัดเดตี้ใหญ่นี่ล่ะหุบแก่ล่ะครับที่เจ้าหยาที่ฮ้อเด้เอ้อดิเด่ရှင်ตาฤทธิ์ปุตตรากุโรจีอ่ะญานะไสပြီးတော့น้าနေတာလေครับอ๋อๆขันธ์กูရှိတဲ့เวทนาတရားလဲပြောင်းလဲผ่องเปลี่ยนเนี่ยตဘောတွေပဲဆိုတာတကယ်ญานะကြီးလဲတော့တကယ်ကိုပြင်းသွားတယ်เอ้อดิเด่ခန္ဓာကိုယ်ကြီးမှာရှိနေတဲ့ဥစ္စာတွေတခုမှမမြဲပါဘူးလားဆိုတာသိပြီးတော့အထက်မဲ့တွေတက်တာပေါ့မှန်ပါဘူးသောတာပန်ကတော့အစကလေးရတယ်ဖြစ်ပြီးသားမဟုတ်လားမှန်ပါဘူးအခုသက္ကရာကံလည်းဖြစ်ပြီးအနာကံလည်းဖြစ်ပြီးယန္တာလည်းဖြစ်ပြီးဆက်ပြီးတော့အထက်မဲ့တွေတက်ကုန်တာပေါ့မှန်ပါဘူးဟုတ်တယ်အဲ့ဒါလိုဖြစ်ကုန်တာဟောတော့ကတော့အတိကကသူ့တူဒီကနှစ်ခါဟောတာပဲမှန်ပါဘူးအရှင်သာရိပုတ္တရာကလေအရှင်သာရိပုတ္တရာရဲ့ဒူလေရှင်သာရိပုတ္တရာရဲ့ဒူကဘယ်သူတော့ဒီကနခဦးငယ်နာမည်ရင်းတော့ရှိပါလိမ့်မယ်အခုကြည်ရတာကတော့သူ့ကြည်ရတာခြေသက်ရှိလက်သက်ရှိကြီးတွေနဲ့မဟုတ်လားအဲ့ဒါကြောင့်ဒီကနခလို့ပဲခေါ်ပါတယ်သူတို့အမျိုးအနွယ်ကအက္ခိဝေဒနာမဟုတ်လားဒါကြောင့်အက္ခိဝေဒနာဘယ်လိုပဲဘုရားကသုံးပါတယ်အဲ့ဒါကိုသူ့တူကိုဘုရားကိုယ်တော်မြတ်ကဟောနေတာအဲ့ဒီဟောတဲ့တရားကိုဘိနာကနားပြီးတော့နေတာကသူ့ဦးလေးအရှင်သာရိပုတ္တရာဟုတ်တယ်မို့လားနားရင်နားရင်နဲ့တရားတော်လည်းဆုံးသွားရောတရားသားတွေညံနေတက်ပြီးတော့သွားလိုက်တဲ့ဥစ္စာတခါတည်းလေးမဲ့လေးဖို့ဆိုက်သွားတဲ့အတွက်ဘာဖြစ်သွားတော့ယဟန်တာကြီးဖြစ်သွားတယ်ဘယ်သူတော့ရှင်သာရိပုတ္တရာ
เนียกะวัดดูไอวัดเด่นเอาดีเนี่ยดูสวาทาลุกลายยิบเสียบิโรเนี่ยเนียลิพิสกุตาวนำบามาลิเขาแต่ที่กันนี่กับเป็นเนียเนี่ยดูแต่ปวดเวลาสังสังไห้ปวดเวลาบีเนมูลาเอ็ดินีพิธาโอเคเนาะถ้าจะที่กันนี่ฮะแต่ปวดเวลาบีเนสูบิโรเอาไปจัดเชิงอะไรสิที่ลูกจะอุ้มยามาที่เด้อโอเคเนาะเอ้ดีแท้มาสุรุชิยทีนี้เช่นตาดีบูตรายานาพิธาเวรนาโกชูลูพิธาปะอับโยกาดเวรนาโกชูเดียบโยดาเปตาเป็นแม่เด็กเด็กชูเด็กขาจะเวรนาเยพี่อับโยกูชูดาขยะดัมมาวยาดัมมาลาเรมูลาทีตัวเดียดีกุมขันดัดเด็ดตัวเปียกเปียดัดเด็ดตัวชกซุ่งดัดเด็ดตัวด้วยเปตีลูชูอับาลีเอ็ดลมมอบูปงยูดการมาเดชูนิดากันนาราจิโกชูนิดาไกตาจิโกชูนิดาเคราจิโกชูนิดาเฮ้ยเอลส่วนชูขันเดียกันฮู้ป่ามล่ะทริบิวทริบิวมันจะตาบูสระทุกข์มูล่ะทุกข์วิรณะเนี่ยปัจจุบันทุกข์ดมิวสีเดทุกข์โทมิวปุรุเรระส่วนนัมปัตติกะทุกขะทุกขะนัมปัตเนกะวิปริณามะทุกขะนัมปัตตุงกะติงคาระทุกขะทุกขะเป็นหนึ่งมิวนัมปัตติกะทุกขะทุกขะนัมปัตเนกะนัมปัตตุงกะติงคาระทุกขะหรือทุกขะเป็นหนึ่งมิวโทมิวมาพุทธิรูคุยาชินิเดขานาจีกะปัตเตสะทุกข์อัตติสาเฮ้ยทุกข์อัตติสาขณะจีบออกมาสู้สู้เดท่าจีเดพยาเดนาเดเฮ้ยปอกเดเบเดทันบูลุชวีดิตันนี่เนี่ยพิเดสรอทุกข์ยาวดาริมูลาที่เราทุกข์บอกมาทุกข์เสียยาวดาบทุกข์บอกมาทุกข์เสียยาวเดสรอทุกข์นักุธรรมตัวละเอรามิโกทุกข์ทุกข์ปะเดดุทุกข์ทุกข์ขอเดนาทุกข์ยาเราวิปริณามะทุกข์ที่ลมเอาละวิปริณามะสุราคพาวพยานดาวิปริณามะสุราคพาวพยานดาเงี้ยงไอ้ตรงอายุคลีดีเยกลีดีมีชีบเงี้ยงไอ้ตรงอาศัยอาดาลีดีวุ้นสุดสุดพี่พี่พังมองมูละกูได้ยินที่เท่าละเราพี่พี่พังวุ้นสุดสุดมีชีดอกุกงขันเนี่ยยูยูเนี่ยสเปนเนี่ยพิวลาเดตัวเดียวลาเดมีสีดีไม่ลาเดคาริกันลาเดที่ลุพี่ลาดับบ่อยู่ยืนอุเมนลาดามูลาเอรามิจารพบยานาสระวิปรินามาปะเอรูยาวเดดุขะจารวิปรินามาดุขะเปรูวิปรินามาดุขะนัตุขะจารเดงคาระดุขะเปรูเดรูเดงคาระดุขะสระพิไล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 ยุดมานันมาดิพิไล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 เอรากูเบอร์ดาดุขะเป็นนิมิโรนัมปัตติกะทุกขะทุกขะนัมปัตเนกะวิปริณามะทุกขะนัมปัตตุงะวิปริณามะทุกขะเอตุโล3မျိုးရှိသည်တွင်နောက်ဆုံးဖြစ်တဲ့သင်္ခါရဒုက္ခကိုသာရှုရမှာဟုတ်ကဲ့နော်ဒုက္ခ3မျိုးတွင်ဘယ်ဒုက္ခကိုရှုရနံပါတ်1ဒုက္ခဒုက္ခကိုမရှုရနံပါတ်2ဝိပရိနာမဒုက္ခကိုမရှုရနံပါတ်3သင်္ခါရဒုက္ခကိုသာရှုရမှာဘာဖြစ်လို့တော့လို့ဆိုတော့ဒုက္ခအစ်စ်မဟုတ်လို့နံပါတ်1ဒုက္ခဒုက္ခဆိုတာဒုက္ခအစ်စ်မဟုတ်လို့အင်းကိုတော့မဟုတ်လို့နေဟိုမသက်တာဘူးကိုတော့အေးမသက်တာခြင်းနေဒီမသက်တာလားကိုပြောတာမဟုတ်ဘူးဒုက္ခအစ်စ်မဟုတ်တာဥမာညောင်းနေညာတဲ့ကြိုက်တဲ့ခဲတဲ့အောင်းနေအင်းနေဆိုပါတော့လက်စားဟဲငါခွာဖို့တဆန်နင်းစားဆိုလို့ရှိရင်နင်းပြလိုက်ရင်ပြောက်မသွားဘူးလားอ๋อไอ้ดิทุกข์ก็เปี่ยวตองเผ่าหลุยาดาบ่อาสิทธิ์ส่วนเบ่เผ่าหลุยาเลยมะเลยไม่ได้ครับเฮ้ดับเพียงอาสิทธิ์บ่ฮู้แต่ด้วยติสสาไถไม่ไถบ่าวทุกข์ติสสาหลุเปียวหลุไม่อยากบ่าวทุกข์ดอเปียวหลุอยากบ่าเดทุกข์อาสิทธิ์หลุดอเปียวหลุอยากล่ะไม่อยากเอ้ทุกข์อาสิทธิ์บ่ฮู้แต่ด้วยไม่ชุอยากย่องหน่าญาดาไก่ดาเคดาอ่องหน่าเอ็นดาทุกข์อาสิทธิ์บ่ฮู้แต่ด้วยไม่ชุอยากအခုဘုန်းကြီးတို့တရားဓမ္မတို့ကညောင်းနာညာတာကြိတ်တာခဲတာရည်ရှုနေတယ်ဆိုတော့ဘယ်ဒုက္ခကိုရှုဦးအဲဒုက္ခဒုက္ခကိုရှုမိရရောက်နေတယ်နော်ရှုရမတဲ့လားမရှုရ
นัมบันเนวิบรินามาดุขากูชูบันโดเลเปตุเลเปดุขาสิมโหปูเดี๋ยวพี่เดี๋ยวพี่เมื่อสิ่งไม่ลาบอข้าที่เก่งลาบอเฮ้ยรวยบาดเมื่อสิ่งไม่นามันเมื่อมันตับมาบอโหปูละเมื่อมันได้ยังเจ้าผมตัวเบลละเช่นพี่อาจะเป็นนี่ต้องพิวลาบอจะเป็นพิวรามีอาจะเป็นเนสซีสูสิอาทิชิลาบะสุเลยเมลุมูลาวันนี้วันไหนตัวกันนี่จ้าเลยเมลุลิติสุบาเตจะเป็นเนาะเลยเอ้ยโอ้เลยเอลุพิวเปลี่ยนเปียงเอลุยาลาบอตัวเรามีสิ่งอุปยศคุยไล่ดาวน์ตัดลุยาดีคุยไล่ตัดลุไม่ยาวละนาดีทั้งกูมีเพียสุรนันท์เขาเลี้ยงฐานาสิ่งเดียวมูลาเอราตัวเลยมาบอเขาเดียวมูลาเช่นพี่อาเฮียดาวน์ต้นลากูบอไม่เต็มเอาชุดเดนิสิดาบออ๋อเดี๋ยวพี่เปลี่ยนอะไรเดี๋ยวเสียดอดดันอายุเท่าเดิมพี่ลาลาปะพี่เปลี่ยนลมยาวละพี่เปลี่ยนลมยาวเรศุกร์เรศเสมาหูลมพี่เปลี่ยนยาลาปะเสศุลุเชียนพี่เปลี่ยนลมยาวมาละเสมาผู้สุรติสามะไทยผู้บ่แต่จังวิปรินามาดุขะติสามะไทยเดือดดุขะเสมาหูลมมาชูกองนัมบันเดดุขะดุขะกูเลยมาชูกองนัมบันเนวิปรินามาดุขะกูเลยมาชูกองลูกโอจีดีนายูเจเจีเนี่ยเป็นมิญญาดุขะยูจีดีเนี่ยขันเดสเวทาร์เดเอ๊ะตังเวก้ารอยาดาบอที่ปกุดูรู้ที่ปกุจีดูรู้ที่เมจิพูจีดูรู้ดูดูดูทางที่เชิงพิยาอุมาเบสุบิดตังเวก้ารอพิชิตาบอเมญญาเนาะยามละยาเปรูอามาเมญญายานะเดเลพยาสุรหริနောက်ဆုံးဖြစ်တဲ့တင်္ခါရဒုက္ခဘယ်လိုတင်္ခါရဒုက္ခဆိုတာဘယ်လိုဟာပြောတာတော့ဖြစ်လိုက်ပြက်လိုက်ဘယ်သူတွေဖြစ်လိုက်ပြက်လိုက်တော့ယုတ်နံဒီယုတ်တရားနံတရားဖြစ်လိုက်ပြက်လိုက်တွေကိုပြောတာเนาะအဲ့ဒီယုတ်တရားနံတရားဖြစ်လိုက်ပြက်လိုက်ဖြစ်လိုက်ပြက်လိုက်တွေကိုကြည့်တယ်ဆိုတော့ညာနဲ့ကြည့်တာမဟုတ်လားဖြစ်လိုက်ပြက်လိုက်တွေကဘာသစ္စာဒုက္ခမြင်တဲ့ညာကဘာသစ္စာအဲ့ဒါကြမှာအဲ့ဒါမျိုးကိုမြင်တဲ့အမြင်မျိုးမှာနိဗ္ဗာန်ကိုမြင်နိုင်တာဘယ်ဒုက္ခတော့သင်္ခါရဒုက္ခဒုက္ခဘယ်နှမျိုး၃မျိုး၃မျိုးရှိတဲ့အဲ့နံပါတ်၁ဒုက္ခဒုက္ခရှုရမလားရှုပါဘူးနံပါတ်၂ဝိပရိနာမဒုက္ခရှုရမလားရှုပါဘူးဘယ်ဒုက္ခဆိုရှုအဲ့သင်္ခါရဒုက္ခယုတ်တမနန္ဒမတွေဖြစ်တာပြတ်တာပြတ်မဖြစ်ပါစေနဲ့လို့ဒီလိုတောင်းပန်လို့ရလားမရပါဘူးကောင်းလို့လို့ဖြစ်တဲ့သားပါဦးလို့ဆိုပြီးတော့ခေါ်လို့ရလားโอ้โดโมโลน่ะดูดิพระยานาฤาขอยามมาเว้ยตรุกูไรขอโลก็ไม่อยากตรุกูไรต้าโลก็ไม่อยากไม่อยากกูตูก็มาอสิทธิ์ป่ะไม่อยากเอ้อตูจ๋าတော့พระยานาฤาเรามาเบลุมาปิ๊บเปลี่ยนโลไม่อยากได้ทุกข์โมโลอสิทธิ์ถ้าจังตอกอติสสาแท้ไปแล้วทุกข์อติสสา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 မဟုတ်ပါဘူးမဒီမဲ့ပဲဖြစ်ဖြစ်ပြောင်းလဲတာကိုရှုတာမဟုတ်လားဘာတစ္ဆာဒုက္ခတစ္ဆာဒုက္ခဘယ်နှမျိုးတုံးသုံးမျိုးဘယ်ဒုက္ခသာရှုရမလဲအေးဒီလိုဆိုရင်သိပြီဘုန်းကြီးတို့တရားဓမ္မတွေနာရကျင်နာအောင်နာကြိုက်တာခဲတာတွေကိုရှုနေမှန်ပါမလားမှန်ပါဘူးဗျာဘာဒုက္ခရှုနေမိရရောက်ဒုက္ခဒုက္ခကိုဟုတ်ကဲ့နော်ဒုက္ခဒုက္ခကိုရှုနေလို့တရားရမလားရပါဘူးတယ်အဲ့ဒီဒုက္ခဒုက္ခကိုရှုနေလို့မရဝိပရိနာမဒုက္ခရှုလို့လည်းမရဘယ်ဒုက္ခရှုရမလဲသင်္ခါရဒုက္ခသင်္ခါရဒုက္ခဆိုတော့ဖြစ်လိုက်ပြက်လိုက်မို့လားခရဓမ္မဝရဓမ္မဖြစ်တတ်ပြက်တတ်တဲ့အနေသဘောရှိတဲ့တရားတွေပဲဒီလိုညာနဲ့သိရမှာဟုတ်ကဲ့လားအဲ့ဒါကမှမက်အစ်စ်ရတာဟုတ်လားเอตริปุจโดเนาะอชุขันเนชุมาနေမိမယ်เนาะဟုတ်တယ်တခါတုန်းကပုဂ္ဂိုလ်ကြီးတယောက်သူ့ရှိတဲ့စီဝဥစ္စာတွေတချို့စွန့်ပစ်ခဲ့ပြီးတော့တော်တယ်ထွက်သွားပြီးတော့ယဟန်လုတ်တရားကျင့်တာကိုအဲ့လိုနဲ့တနေ့တော့ဖြင့်ရောက်လာကြတဲ့လူစုတွေတစုတခါတော့ဘာလို့ရမလို့ကိုတော့တတ်မလို့ဟဲ့ငါဘာလို့တတ်မှာလို့မတိဘူးလေကိုတော့ခဲမကပြောတာပဲ။သွားတက်ချီဆိုလို့တပြိတော့လာတာ။တပြိတော့ပိုက်ဆံလေးပြေးလိုက်တယ်။ဤကွယ်တတ်တာတော့တတ်ပေါ့။တညလောက်တော့ဆိုင်မအောင်ကွယ်။ဘယ်ဖြစ်မလဲဗျ။တပြိတော့ပိုက်ဆံယူပြီးသား။
กูรู้ว่าบีเป็นอะไรมั้ยมาบีบาบูบังหาอามาขามาเลยโอ้กูรู้อามาขามาองกูรู้ว่าจะเอาเทปดูว่าอามาขามาโรโอ้โอ้โอ้สวยรออันนั้นอาศัยเจ้าดงยีเดงอยู่ได้บิดชิดเอาเนี่ยช่องป้องเบี้ยงเนี่ยเอาใหญ่ชูไปเลยเดี๋ยวนี้ป้องเนี่ยช่องเบี้ยงเบี้ยงเนี่ยเอาใหญ่ชูเลยด้วยอยู่ยี่ดีกงอยี่บ่อละบ่อกูจะดีเอาตัวปฏิบอกอามาการตัวเราเปล่าไม่ได้เนาะใช่ชูเลยพระด้วยชูละดูอามากันด้วยชูละอ๋ออ๋อเดี๋ยวเราเสวยนอดอบาพิโสปิโดดอยาตวาปิโดตรุมีโบโพมีส่งนี่เด็ดเอจิตเจนตุเดียชูโดราเปนาราเจนาโบป้องนช่องชูเลยเสวยมันนามเจมิอุลานาเจนาโบเอนาราเจนาไก่ตาเคราตีกูตุมจิบุนอนาปงเจมาดูดาเจมปงเจมาดูดาไก่ปงเจมาดูดาแค่ปงเจมาดูดาดิมาดูได้ธรรมะดิจีดาโบเอดีเดนติวิติวิเนี่ยยินเนี่ยลาบีตะกองเรายกลาบีนอกซูอายุตะขันนี้ที่เอายกว่าดาบ่เอดีเดนตะแม่นแม่ตุ้มเล่แม่ที่เอาแตกพี่ดิปู่กูจียะหันดายีที่เอาผิดตัวเลยเอดิปู่กูจีผิดดานาราโกจีดาล่ะชูดาก็แลไอ้นาราดิจีบ่ชูดาล่ะเอตรุเนี่ยอุตตยตะဆိုတဲ့กูรอยีหาအဖြစ်အပျက်ကိုရှုတယ်နာရာကျင်နာကိုရှုနေတာမဟုတ်ဘူးဒုက္ခဝေဒနာတို့ရဲ့အဖြစ်အပျက်ကိုရှုတဲ့အတွေ့သူဟာမက်တွေတက်သွားပြီးတော့အထက်မက်တွေတက်သွားပြီးတော့လေးမက်လေးဖို့ဆိုက်လို့ရဟန္တာကြီးဖြစ်သွားတယ်နော်မှန်ပါဗျာ။အိုးဝိန္တာလွန်းလို့တယ်ဝိန္တာလွန်းလို့တယ်သူကဥဒန်းတောင်ယူတယ်ဥဘောပါဒာနိဗိန္ဒိတ်ွာတင်ညပိတာမိဟောအဟံအတ္တိယာမိဟရာယာမိတာရာကမရဏအဟံပေါင်းနှောင်းပြောင်းပြောင်းနဲ့နေအောင်ကျိုးချိုးပြီးတော့ဝေဒနာတို့ရဲ့အဖြစ်အပျက်ကိုသူရှုလိုက်တယ်ဝေဒနာရှုတာလားဝေဒနာတို့ရဲ့အဖြစ်အပျက်ရှုတာလားအဲ့ဒါနဲ့လေးမဲ့လေးဖို့တိအောင်တက်သွားတယ်ဟုတ်တယ်နော်အေးအဲ့ဒါသတိပြုပါဘုန်းကြီးတို့ဖရာလက်ထက်တုန်းကယဟန်တော်30လောက်ဖရာထာသွားလျှောက်တယ်တပည့်တော်တို့တရားအားထုတ်ကြမယ်ဖရာဆိုပြီးတော့တော်တယ်သွားကြတယ်အဲ့ဒီတည်းမထီကြီးအကြီးဆုံးကပြောတယ်တရားအားထုတ်မလို့လာကြတာမင်းတို့စကားမများနဲ့တပါးစီနေကြကိုတစ်ပင်နဲ့ကိုနေကြအားထုတ်ကြ15ရက်ကြာမှဥပုပ်ပြတဲ့အချိန်တစ်ချိန်တစ်ချိန်ပဲစုမယ်လို့ဆိုတော့အဲ့လိုအားထုတ်နေကြတာညကြတော့တပါတပါကြားကလာလာဆွဲတယ်လေအစွန်ကတပါတပါညကကြားကလာလာဆွဲတော့တညတပါတညတပါကုန်တာပေါ့15ရက်လောက်စီလို့တန်ခါတည်းစုတဲ့အခါကျတော့တန်ခါကျဲကျဲဖြစ်နေတာပေါ့ဟဲ့တန်ခါနဲလာရည်လာဟဲ့ဘယ်တော့ကုန်ကြတယ်လဲမှန်ပါညကြတော့ကြားကလာလာဆွဲပါတယ်ဖေဟာဟဲ့ကြားဆွဲတာကိုမပြောဘူးလားမမစကားမပြောကြနဲ့အရှင်ဘုရားကတရားသာအထုတ်ကြဆိုလို့ဗျာဟဲ့ဒါမျိုးတော့လည်းပြောရမှာပေါ့ဒီကနေ့ကစပြီးတော့ဟောမိကတုမိချစ်တို့လှုပ်ထားကြတောင်မွေးတို့လှုပ်ထားကြကြာလာလို့ရှိရင်အသံပေးရမယ်600ရမယ်လက်ရမယ်အဲ့ဒါနဲ့တောင်မွေးတွေအတင်းလှုပ်ထားလာတာပဲကြာကြီးကညကြတော့တွားကနေခုံးတဲပြီးတော့အစွန်အဖျားနေတဲ့ကိုတော်တစ်ပါးကိုဆွဲတာပေါ့อ่าจ้าซွဲတယ်ဖះซွဲခါတယ်กูတော့ก็เลยโอ้ยมาเลยทีတော့จ้าซွဲတယ်ဖះဆိုတော့เบียกูတော့เตยแฮ่ๆจ้าแฮ่ๆๆเนี่ยอารมณ์ละกุฏิดีทุฏิย้ายอตันนี่ไปนอกก็ไล่ตาบ่มีจิฉิบพี่တော့มีซีบ่เตยแหย6ดิสุซีถ่าล่ะเลยเอ้อนั้นไล่တော့จ้ายี้อ่ะไม่หลุดปูดีจ้ากูยงๆยงๆเนี่ยซွဲฉีตั้วไล่ตาดอดอแล้ววียอนอกก็แล้วกูတော့ดิไล่ตาบาเป้ห่าวช้องนี้ตะคูไอ้ช่องกำบ้าปัจจีตะคู่ด้ล่ะไอ้ห่าก็ตั้วกันเนี่ยหูเบกกูคุกกูเด้มาๆดิเบกกะกูรอดิก็เลยแกงาရှင်เยโดดตวยไล่พี่แล้วกูญีดาเป้อะคูတော့မတတ်နိုင်ဘူးโดလည်းမခုံနိုင်တော့ဘူးยาแท้มาเยดิก็เลยอเนจีช่องกำบ้าปัจตะคู่ก็ลั่นคุกกูไล่เด้เอดีๆยะหังก็อ้อมมิเด้งามาเตียมาตะบาตะชาไม่ရှိတော့กูแก่แม่ตูเออดีโหลเนี่ยลุลุลัดๆไปโหเป็ดเลยยောက်ยอนาวเปลี่ยนเสร็จจริงแกเป็นไอ้ชีซะสุดะอธิบายเปาะเป็นเนี่ยมามาตัดไหนมุดีอ่ะกูรอดีอ่ะแลจี้ปิดตาเนยอดตาล่ะเว้ยนาวซ้องเนาะมาตัดไหนเนาะเปลี่ยนญาตาเปาะเอดีเดมาจ้ากะดีกูรอกูซ้ารอดาโอเคเนาะซ้ารอตูอ่ะ
เมียนนาก็ซ่าไม่ซ่ากูจောက်หลุบหลุบออกก็ซ่าซ่าเด้เปียวๆเปียวๆเนี่ยว้าไล่ตาตะยุ่ยตะยุ่ยเนี่ยออกเจ็ดได้ซ่าซ่าตาฉีบโมหลอกเลยยอกยอดีปู่กูหาดีนาได้กินได้ไก่ได้แค่ได้ดันยาดันเจ็ดเนี่ยอภิเป็ดกูชุနေดาลิตောตาปันผิดป่าตะเด้ฉีจิ้งเวหลอกบ่ลิฉีจิ้งเวหลอกแล้วกုံย่อบาผิดตัวโตตาปันผิดตัวเด้ဒါနဲ့ဆက်ပြီးတော့စားတယ်ဆက်ပြီးတော့သူကလည်းရှူတယ်တပြုတ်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 နဲ့စားရင်သားနဲ့ဟောဒူးစစ်လောက်လဲကုံရောတကရာကံဖြစ်တယ်တဲ့ဟင်းဆက်စားတယ်ဆက်ပြီးတော့ရှူနေတယ်ရှူရင်ရှူရင်နဲ့ပေါင်ရင်လောက်လဲရောက်ရောအနာကံဖြစ်တယ်တဲ့ဟင်းဒီအကြောင်းအရာတွေဟောအဘိညာရတဲ့ပုဂ္ဂိုလ်တွေကပြန်ပြောလို့သိရတာနော်သူကတော့ဘယ်ပြောနိုင်နိုင်မလဲအဲ့လိုနဲ့ဆက်စားရင်သားနဲ့အသက်နှလုံးတွေဝါတော့မဲ့လောက်ခဏဤအချိန်မှာမှကပ်ပြီးတော့ဟောရတ္တမဲဆိုတဲ့နောက်ဆုံးမဲ့ရတော့တာအေးမဲ့ပြီးတော့ဖိုးပဲမဟုတ်လားဒီတော့ဒီကိုတော့ဘာဖြစ်သွားတော့ယာနာဖြစ်သွားတယ်ယာနာလည်းဖြစ်ပြီးရောပြိနိဗ္ဗာန်လည်းစံတော့တာပါပဲအေးအဲ့ဒီကိုတော့ဟာဒီတန်ရတန်ကျက်မသက်သာတာဒီရဲ့အဖြစ်အပျက်တွေကိုရှုပြီးတော့သွားရင်သားနဲ့ဒီကိုတော့တရားရသွားတာဒီတော့ဝေဒနာရှုတယ်ဆိုတာနာတာကျင်တာတွေရှုတာလားအဲ့ဒီနာတာဝေဒနာတို့ရဲ့အဖြစ်အပျက်ရှုတာလားသတိပြုနော်ဘုန်းကြီးတို့မြန်မာပြည်စကိုင်းတောင်ယိုမြောက်ဖျားမှာကုတော်တပါးရှိတယ်လေတိလသမာဓိအင်မတန်ပြည့်စုံတယ်လို့သတင်းရတယ်တိုင်းပြည်ကရှင်ဘီရင်ကလည်းသတင်းရတော့တနေ့တော့ပြောတယ်မိဘငယ်တူခေါ်ပြီးတော့တို့ဒီကုတော်ကိုးကွယ်ခြင်းတယ်ကွဒါပေမဲ့မကူကွယ်ခင်ဒီကိုတော်ရဲ့တီလာဘလောက်စင်ကြယ်တယ်ဆိုတာစမ်းညင်သေးတယ်။သွားစမ်းစမ်းကွယ်ဆိုတော့မိဘငယ်ကအိုးစားလေးနွမ်းနွမ်းဝတ်ပြီးတော့တောသူမလေးဟန်ဆောင်ပြီးတော့သွားတာလေ။နောက်ကမင်းကြီးနှစ်ယောက်သုံးယောက်လိုက်ပို့တယ်။နေဝင်ဃာနီတွေကိုဖြုတ်ပြကြောင်းနာကအရှင်ဘုရားအရှင်ဘုရားအရှင်ဘုရားလှန်ခေါ်တော့ဟဲ့ဒါဒကမအသံပဲ။ဘာလဲဟဲ့မမဘုရားတပည့်တော်မခီးသွားဘုရားမျက်စိလည်းလမ်းမလို့ဘယ်သာမသိလို့ဒီလိုရှင်ဘုရားကြောင့်တညလောက်တဲဘုရားစီရှုပ်တီးရှုပ်တဲ့ငါတယောက်ထဲနေတာအကောင်သားနဲ့တင်မာဘုရားတပည့်တော်မကမိမသားဘုရားဘယ်မှာလဲမသွားဝတ်မှုဘုရားအေးအဲ့လိုဆိုရင်အဲ့ဒီနေရာနာကမီတင်းကုတ်ထဲနေဟဲ့မမဘုရားကျေးဇူးကြီးမလာပါဘူးဘုရားအဲ့ဒီလိုနဲ့မီတင်းကုတ်ထဲနေခွင့်ရပါတယ်တဆင့်အောင်ပြီဆိုတဲ့အနေနဲ့မိတိကုတ်တဲ့နေရင်သားနဲ့တပြေးတပြေးနေလုံကလည်းဝင်သွားတော့မှောင်စပြူးလာပြီပေါ့အဲ့ဒီတင်မှောင်စပြူးတာနဲ့တပြိုင်နဲ့ကြားတွေจิตတ္တိဝဝုန်တွေအတန်တွေကထွက်လာပြီနော်ခက်ဆန်းဆန်းကကြားတပြေးတပြေးနီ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 းလာတော့ချောက်လာကြီးရဲ့ဖျားဆိုပြီးတော့ပြေးတက်လာတာကြောင်းပေါ်ကိုလေလေကတဝက်တောင်ရောက်ပြီဟဲ့တော့ဟဲ့ဩနင်တို့ပြောရဲ့သားနဲ့นี่โนเนาะชุบติชุบตรงเนี่ยมามาพะยาสุดิจอกๆๆๆเนี่ยตงๆคักๆเนี่ยสีก็ตะแวกลงมาดิเอ้อตรงเนี่ยณียินทาเนี่ยกูรอแล้วไปตริทาอ่ะป่ะดิคนี้ปูไปแล้วตริทาอ่ะมั้ยสุบิแล้วมีอังกฤษท้วนไปแล้วเจ้ามึงเนี่ยมาโหชอบดีชอบเนี่ยซิจั่นจวายินทาเนี่ยตะเกยเป้อกางหลอกนี่ก็นี้ลาได้ปองลีนี้ลาลีเจ้าฉีราเตียงกัดลาจอกลาจีพะยาสุบิแล้วซุปี้ลาตက်ลาได้ไปแล้วกูรออย่าควนเนี่ยวนแม่หลุดตาป่ะเออဆိုပြီးတော့တွန့်ခါထိုးပြလိုက်တယ်တွန့်လှဲ့ပြလိုက်ပြီးတော့နင်တို့အဲ့တာဒီပြောတာပဲဆိုပြီးတော့ဘာလို့လို့လို့မှမသိဘူးနာယာမှာရှိနေတဲ့တဒိုမာလေးဆွဲလိုက်ပြီးတော့ဒုတ်နဲ့ပေါင်ကိုခုတ်ချလိုက်တယ်လေအဲ့ဒီတွင်တွေးတွေငေါငေါငေါနဲ့အဲ့ဒီတွေးတွေကိုဖြည့်ညှစ်ပြီးနာတာပေါ့နာတဲ့ဥစ္စာကိုကြည်နေတာလေနာတဲ့ဥစ္စာကိုဘာလို့တာတော့ကြည်နေတာဘာပြုလို့လို့ဆိုတော့သီလအကျိုးမှာဆိုလို့အဲ့ဒါလိုလုပ်တယ်ဆိုတော့သူ့အကြောင်းပြုပြီးတော့ဓာတ်နဲ့ခုတ်တာမြင်တော့လဲစိတ်မကောင်းရှာပါဘူးနောက်ဆုံးနဲ့သူလဲကြောင်ကတ်သွားရကတဖြည်းဖြည်းမိုးလင်းတာပေါ့မိုးလင်းတော့ကိုတော့လဲတင်ငါစုပ်တွေဆွဲဆုပ်ပြီးတော့စုစည်းရင်းသားနဲ့မိုးလင်းဘယ်ရောက်သွားမှလဲမသိဘူးတကမလဲနေ့လေဘယ်လောက်ရတော့လူကြီးတွေရောက်လာကြတယ်အမကြီးတွေလဲပါရဲ့နန်းတွင်းကလူကြီးတွေလဲပါရဲ့ရှင်မင်းကြီးလဲပါရဲ့ဘာလောက်ကြမလို့လဲအရှင်ဘုရားဘာလဲတကားတို့ညတော့ဒီเจ้ามาအမျိုးသမီးတယောက်အိတ်သွားတယ်ဆိုလို့အဲ့ဒါဟုတ်ပါသလားအင်းဘာပြောလဲရကောင်းမလဲအေးဟုတ်တယ်ဟာဟုတ်လို့ရှင်ကိုတော့တီလာပြည့်ပြီပေါ့ဟာတီလာတော့မပြည့်ဘူးပြည့်မှာပေါ့အမျိုးသမီးတယောက်နဲ့ညဒီပါအိတ်တယ်ဆိုတော့အမျိုးဟာမပြည့်ဘူးပြည့်တယ်မပြည့်ဘူးပြည့်တယ်နဲ့ညင်ညင်ညင်နဲ့ကိုတော့မှာ
ม่เปียพูลุสว่าอ๋อบดูอามาคันไหนรู้เลยอามาคันตุชิดละอีอามาคันดูรอมชิบุหะลูกโยนันเนี่ยนับบัตรดีอย่างฮัชิดเอกว่าอามาคันชิดเอตาวงคันเนี่ยตุชิดเอสุบิดะดูมาเลทูลาร์เฮดีดูมาเลตีเอกว่างาดีละไม่เปียพูสุระเอาเมลียิจยากรเลยท่าตั้งงูเล่าท่าเดียดทากาตีเตะเอ๊ะงาติสาสูบยาเมสุบิดะญาติงาจิโนหะดีละไม่เปียยุมันบ้าดิสกาหามังกันเนติสาสกาพิเชียงดิติสาสกากุสุอะไรด้วยเฮดีดาลีหาเบงันตะเพื่อเฮดียีกันบอกันนี่บิโอฮุบกันกูตัวสีดาสุบิดะจ้องชีกะยีกันเนปิชาเลยเดลิเอ็ดีดียีบอกะเป๊ะเป๊ะเป๊ะเนเบงันตะเพื่อบูบัดเดอ๋อเอ็ดลูดาวทอกทาบิโอเบียฮ่าอันอันเต็มบิโอฮุบีฮุบีดีกูรดีลามะเปียปุสุราฮุบีเต็งยีญูตัวบิโอสารงอะเดนตีโดตีบาเดแต่แต่แกเนี่ยจ้าเนาะไอ้ที่ที่ดีกว่าเป็นพี่เรานั่นเราได้กู้เพื่อพัฒน์เลยช่องเสียกันอะไรธรรมะอะไรกู้ตัวอะไรกันหมดลูกธรรมะกู้กันพัฒน์ตรงธรรมะกู้กันนั่นเราเมียนขอดธรรมะกู้กันขอรับบ่ที่เสียเรากูเลยธรรมะกู้เสียเราพัฒน์ตรงนั่นเรานั่นเราได้เป็นพี่เรากู้เพื่อพัฒน์เลยไอ้ที่วุฒิมาสุลุชียนตานะคู่เลยตัวด้วยที่ช่วยพี่เรานามาบ่เวรนาดิมาพิเวลาบาเวรนาดิโรดุขาเวรนาดิสุขดุขาเวรนาดิชูนี่ละบาพิโรดุสุระดุขาเวรนาดินาราจินาเกดาเคราดิชูนี่โรตีละมาเบียเอาโรตุชูดากากูตีละมาเบียผู้จูงาชูดาเนปัญญาบุชูชูดาหกเวลาเออแล้วนารากูชูดาบ่ดุขากูชูดาดุขาดุขากูชูดาอ๋อชีวิตเจ้าก็เลยนิพพานยาผมหอบผู้เนาะถ้าเพียงนักขุนเชียนจีสอดตรงกันกูรอจีชูรากันนิพพานยาเย็นลุชูราเอลุสระเวรนากูไปลุลุชูราดูเวรนาเยอพยกุชูราเวรนาเยอพยกุชูราที่กูรอชูรากันนิพพานยาเย็นลุหอบละปากุชูราดูเวรนากูชูราเวรนากูชูรานาราเจนักไก่ตาเขราจีกูจีนีราเอลุสระดีละไม่เปียผู้บ่อ๋อยีเวจิชินะกว่าเลยเนาะเอติลูผิดบาเดะแต่เพียงนิพพานยาจินลูชูเย็นเวรนาโกเบลูชูอ่ะไหมผิดเปี้ยนิพพานยาจินลูชูเย็นเวรนาโกเบลูชูอ่ะไหมผิดเปี้ยคนอ่ะน้องอ่ะกูรู้ก็แต่นิพพานยาจินลูไม่หอบบุตีละไม่เปี้ยอยู่จงอ่ะชูได้สรเวรนาโกเบลูชูรู้เวรนาได้ไม่ชูได้เป็นนาตาจินนาไก่ตาเขราจีกูเป็นจีนี่ได้เป็นทุกข์ทุกข์เวรนาจีหมดละนิพพานเอาย่าเย่ละพาตาจุยาโตตีละมาเปียชินตาจุยาเลยหุเตมุละเอตโลกว่าบาเดอะกุพ้องนี้โตตการมะတွေကတော့နိဗ္ဗာန်ရခြင်းလို့ရှုနေတာမဟုတ်လားအဲ့လိုနိဗ္ဗာန်ရခြင်းလို့ဝေဒနာရှုတယ်ဆိုရင်ဝေဒနာကိုဘယ်လိုနေအောင်ရှုရမလဲဖြစ်ပြက်နေတာကိုမြင်အောင်ဝေဒနာရှုရမှာလားဝေဒနာရဲ့အဖြစ်အပျက်ရှုရမှာလားဟုတ်ကဲ့မဟုတ်လားအေးဒီလိုกว่าပါတယ်ဟုတ်ကဲ့เนาะအဲ့ဒါလိုပါပါတယ်အဲ့ဒီလိုဝေဒနာရဲ့အကြောင်းအရာတွေကိုမြတ်စွာဘုရားကလည်းဟောလိုက်ရောဟောလဲပြီးရောအရှင်သာတိပုတ္တရာကြီးယဟန္တာဖြစ်သွားတယ်အရှင်သာတိပုတ္တရာကြီးယဟန္တာအဖြစ်ကိုရောက်သွားတယ်ဝေဒနာကိုဝေဒနာကမ္မထံကိုခေါ်တာမဟုတ်လားမှန်ပါဘူးဝေဒနာကမ္မထံဆိုတာညံထက်ပြီးတော့လောဘမြတဲ့သူညံထက်ပြီးတော့လောဘမြတဲ့သူ ਨੇ တဲ့တယ်လို့ပြောတယ်မဟုတ်လားမှန်ပါဘူးရှင်သာတိပုတ္တရာကိုတော့ညံထက်တာပေါ့โลภะก็တော့ဆိုးဆိုးတော့ငါပုထုဇဉ်ဆိုပုထုဇဉ်ထုံးစားတိုင်းโลภะอ่ะရှိတာပေါ့မှန်ပါဗျာတပြန် तू เนี่ยတိုက်တဲ့တာပေါ့เนาะမှန်ပါအဲ့ဒါနဲ့ဒီတရားရှုပြီးတော့အရှင်သာရိပုတ္တရာကြီးရဟန္တာဖြစ်သွားပါတယ်ဘာကမ္မထာနုံဝေဒနာကမ္မထာနာရကျင်နာလားမဟုတ်ပါဘူးဝေဒနာရဲ့အဖြစ်အပျက်ဟုတ်တယ်မဟုတ်လားအဲ့ဒီတင်ခု15ရက်မြောက်တဲ့အခါအရှင်သာရိပုတ္တရာနှစ်ပတ်အထုတ်ရတာပေါ့အရှင်မောက္ကလံကတော့တပတ်ထက်နဲ့ယဟန္တာဖြစ်တယ်အရှင်မောက္ကလံအရှင်သာရိပုတ္တရာရှင်မောက္ကလံကိုတော့ကြီးကတပတ်ထက်နဲ့ယဟန္တာဖြစ်တယ်အခုရှင်သာရိပုတ္တရာကျတော့နှစ်ပတ်အားထုတ်တော့တဘိုးတွေလာပြီနေမှာအခုယဟန္တာဖြစ်သွားပြီမဟုတ်လားဟုတ်တယ်အဲ့ဒီတည်းဘုရားကိုတော့မြတ်ကြီးကြောင်းပြန်ကြွပါတယ်တန်ခါတွေကလည်းအများကြီးစုမိနေတာ1250တဘိုးတွေလာပြီနေဒီတင်အလုံးစုံနဲ့နေဆိုပြီးတော့ဒီချိန်ကစပြီးတော့ဒီလပြည့်နေ့ကစပြီးတော့ဩဝါဒပါတိမောက်ပြတော်မူပါတယ်ဩဝါဒပြီးတဲ့ပါတိမောက်လေမှန်ပါဒါကြောင့်တဘိုးတွဲလပြည့်နေ့ဆိုရင်ဩဝါဒပါတိမောက်နေ့
ดี๋ยวပြောတာเนาะครับเฮ้ดาဖြင့်เวทนาเนี่ยปัตติวิติบีล่ะครับเวทนาชุบชุนี่แหละพุ่นพี่รู้ตะกาธรรมะนี่ติบีล่ะครับเวทนาชุบออกมาล่ะเวทนาเนี่ยอภิเษกชุบออกมาล่ะเวทนาเนี่ยอภิเษกเออดิโลเวทนาเยอภิเษกกูชุบวาอยู่กูสีกูงาเตียดุยะနိုင်จาบาสิโลไต่ต้วนเยอเฉิงซี้เดอะด้วยดอจาอုံซู